ဒီကနေ့မေလ18ရက်နေ့မှာကြာရောက်တဲ့ဗုဒ္ဓဘာသာဝင်တွေရဲ့နေထူးနေ့မြတ်ဖြစ်တဲ့ကဆုံလပြည့်နေ့ဗုဒ္ဓနေ့မှာရန်ကုန်မြို့မှာရှိတဲ့တကိုးကြီးဖျားစီဒီပထိုးတွေမှာဖျားမှုလာပြည်သူတွေနဲ့စီကားများပြခဲ့ပါတယ်ရွှေတကုံမဟာဝီဇီယကပ္ပာကြီးအစရှိတဲ့စီဒီပထိုးတွေမှာကုသိုလ်ဒါနအနေနဲ့စတုတီတာကျွေးမွေးလှူဒါန်းမှုတွေစီဝိတဒါနအနေနဲ့သရိစ္ဆန်လှုပ်ပွဲတွေငါးလွတ်တာတွေငှက်လွတ်တာတွေခိုးစားငါးစာကျွေးတာတွေကိုလည်းပြုလုပ်နေကြတာကိုတွေ့ရပါတယ်။ကဆုံလာပြည့်နေ့ရဲ့ထူးခြားချက်ကတော့ဗျာဒိတ်ဖွားမြင်ဗောဓိပင်စံဝင်နိဗ္ဗာန်နန်းဆိုတာနဲ့အညီမြတ်စွာဘုရားဗျာဒိတ်တော်ခံယူတော်မူတဲ့နေ့ဖွားမြင်တော်မူတဲ့နေ့ဖျားဖြစ်တော်မူတဲ့နေ့ပရိနိဗ္ဗာန်ဆန်တော်မူတဲ့နေ့ဆိုတဲ့ထူးခြားချက်တွေနဲ့ပြည့်စုံတာကြောင့်ကဆုံလာပြည့်ဗုဒ္ဓနေ့လို့ခေါ်ဝေါ်ကြတာဖြစ်ပါတယ်။ဗုဒ္ဓဘာသာဝင်တို့ဟာဖျားဖြစ်တဲ့နေထူးနေ့မြတ်ကိုအာရုံပြုပြီးကဆုံလာပြည့်နေ့မှာဗောဓိညောင်ပင်ကိုရေသွန်းလောင်းလေးရှိကြပါတယ်။ဗောဓိပင်ဟာဖျားဖြစ်တော်မူရာဌာနဖြစ်တာဖွားဘက်တော်ခုနှစ်ပါးစင်းဝင်ဖြစ်တာတွေကြောင့်ထူးခြားတဲ့သစ်ပင်တစ်မျိုးဖြစ်တဲ့အတွက်ဗောဓိပင်မှာရေသွန်းလောင်းခြင်းအစဉ်အလာကိုခက်ဆက်ဆက်ပြုလုပ်လာခဲ့ကြတာဖြစ်ပါတယ်။ဒါ့အပြင်ကဆုံလာပြည့်နေ့မှာတန်ဃာတော်တွေကိုအာယုံစွန်းနေစွန်းဆက်ကပ်လှူဒါန်းတာပရိတ်တရားတော်တွေနာကြတာသီလခံယူတာတရားဘာဝနာပွားများတာဥပုပ်သတင်းသီလစောက်တည်တာတွေကိုလည်းပြုလုပ်ကြပါတယ်။ကဆုံလာပြည့်ဗုဒ္ဓနေ့ကိုမြန်မာနိုင်ငံအပြင်ထိုင်းသီရိလင်ကနီပေါအစရှိတဲ့နိုင်ငံတွေမှာလည်းပြုလုပ်ကျင်းပကြတာဖြစ်ပါတယ်။